ဖြိုးပရိသတ်ကြီးမင်္ဂလာပါရှင်ဖြိုး lifestyle application ကနေပြီးတော့ဖြိုးရဲ့အချစ်တော်လေးတွေကဏ္ဍကနေဖြိုးရဲ့အချစ်တော်လေးနဲ့မိတ်ဆက်ပေးကြပါတယ်သူကတော့ဘုံဘုံလို့ခေါ်တယ်သူကတော့အထီးလေးသူကအသက်က၄နှစ်ရှိပြီသူကတော့ BB ရေသူကတော့ BB ပါသူကအသက်ကတော့၃နှစ်ပြည့်တော့မှာပေါ့နော်သူကတော့အမလေးအထီးလေးနဲ့အမလေးနှစ်ကောင်အဲသူကကြတော့ရှီစုမျိုးစားပေါ့နော်သူကတော့ဘုံအမျိုးတော့မတူဒါပေမဲ့အဲ့လိုမျိုးအဲတကယ်တော့သူ့အရင်စပြီးတော့ဝယ်တယ်သူ့အရင်စပြီးဝယ်ပြီးတော့သူတယောက်တည်းဆိုတော့ဒီအဖော်မရှိဘူးဆိုတာနဲ့ဒီအထီးလေးတကောင်ပေါ့ဒီပုံလေးကိုထပ်ဝယ်လိုက်တယ်ဟုတ်အဲသူတို့ကဘွားတော့လေသူတို့တော့အရင်အဲ့လိုမျိုးမကူးမဆိုင်ဖြစ်ဘူးပေါ့နော်ဘွားကလို့ချစ်ရုံတီးတန့်လောက်ပဲအဓိကလေမမေနဲ့အိမ်ရညီမလေးနဲ့ကတော့သူတို့ရဲ့ဒါပါပေါ့နော်အဲဝေယဝိစာတွေအကုန်လုံးသူတို့ဒီနေမကောင်းဖြစ်တာဘာညာအစပေါ့နော်အဲသူတို့ဆောင်းရှောက်တာများရဲ့ဘွားတော့အဓိကကိုယ်အလုံးနဲ့ဆိုတော့သူတို့အဓိကချစ်ရုံလောက်ပဲပေါ့နော်သူတို့ကျန်တဲ့အပိုင်းနေရတော့မမေနဲ့အိမ်ရညီမလေးနဲ့ရတော့သူတို့ပဲလောက်တာများရဲ့ရှင့်အာသူကကြောက်လေသူကအဲသူအရန်လေအရန်လေတွတ်တယ်သူကအဲအိမ်မှာဆိုလို့ရှိရင်သူကအာကိုရတယ်မှာပါသူအရန်လေလို့ဒီဇိုင်းကြီးဘယ်သူလာလာဆိုသူကအရန်ဟောင်းနေအဲပြီးတော့ဒီတခင်းနေလာလို့ရှိရင်လည်းအဘိုးတို့ပြန်လာလို့ရှိရင်လည်းအမြဲတမ်းအရန်ချွဲအဲခြေထောက်ကြားမှာသူ့ကိုမချီမချင်းအဲခြေထောက်ကြားမှာလိုက်ပြီးအလိင်ပြီးတော့လိုက်ပြီးလိုက်နန်းအလိုက်ပြီးတစ်ချိန်တော့အမြဲတမ်းဟောင်းနေအဲသူ့ကိုချီပြီးဆိုမှသူကငြိမ်သွားအဲ့တော့သူကတော့အရန်ချွဲတတ်တယ်သူကကျနေနေလူကြောက်တယ်အဲလူကြောက်တယ်ဆိုရဲ့လို့ဟိုတခင်းနေပါရဲ့သူ့ကိုစူမာတော့ပါသူကအရန်ကြောက်တယ်သူကအသေးငယ်တဲ့မှာပါယောက်ျားလေးတာပြောဒီအထီးလေးရကြတော့သူကလေဟိုဘိုးတို့သူ့ကိုဝယ်တဲ့အချိန်မှာတော့နှစ်နှစ်ကျော်လောက်ရှိနေပြီပေါ့နော်အဲ့အချိန်ကသူကလူအရန်ကြောက်တယ်ဟိုသူကဟိုဒီရောင်းတဲ့နေရာမှာသူအကြိုင်းနေခဲ့ရတဲ့ဖြစ်တဲ့ကြောင့်လေသူ့လိုမျိုးတခင်နေလဲသူခဏခဏပြောင်းလာတော့သူလူအရန်ကြောက်တော့ခါကျတော့တခုဆိုသူ့ကိုဆူလိုက်ရင်လေသူကအဲ့တနေကောအဲ့ဂျောင်းလေးနားကပဲသူကလုံးဝထွက်မလာတော့အဲ့လိုဂျောင်းလေးနားမှာပဲနေအထမင်းစားပြီဆိုလို့ရှိရင်လေသူနားမှာလူတွေအများကြီးရှိလို့ရှိရင်ပေါ့နော်အဲ့လိုထမင်းမစားရဲဘူးအဲသူ့ကိုဆူမာရိုက်မာသူ့အော်မာသူအရန်ကြောက်တယ်အဲ့လိုမျိုးဒီအမလေးကကျတော့ကလေးလိုပဲကလေးဘောကြီးလိုပဲသူဘာမှမသိသူသူဘလို့ပဲပြောစူစူအဲ့လိုမျိုးသူကအဲတအားလဲတွတ်တယ်သူသူကတော့ပို့ပြီးတော့ဗောနမမေးတော့ကလို့အမလေးလဲဆိုတော့အရင်လဲတွတ်တော့သူ့ကိုတော့ပို့ချစ်ကြတယ်သူကတော့နည်းနည်းတနာဖို့ကောင်းတာဗောဟုတ်သူကတော့အေးတယ်ဟိုကတော့ဆက်စလူစိတ်ကြတော့လေ तू ကမွေ့မွေ့ပြီးချင်းမှာမွေ့မွေ့ပြီးချင်းအဲမှာခရေကဘိုးရက तू တွေ့ထားတာပေါ့နော်အဲဒီနှစ်လားလောက်နေတော့မှ तू ကိုသွားဝယ်ပြစ်တာအဲ तू ကိုသွားဝယ်ရတော့ကြတော့ဟိုအထီးလေးနဲ့အမလေးပေါ့ဘိုးရက်ကတော့အထီးလေးအိုက်တော့ဝယ်မယ်ဆိုပြီးတော့စိတ်ကူထားဒါပေမဲ့အထီးလေးကပိုင်ရှင်ကတခြားပိုင်ရှင်ဝယ်ပြီးသွားပြီဆိုတော့ तू ကိုရခဲ့တာအဲတာနဲ့ तू ကကန်ကောင်းစွာနဲ့အိမ်ကိုရောက်လာတယ်အဲ तू ကကြတော့လေဟိုသူကြဒီပုံးလေးတွေအများကြီးရောင်းတဲ့ဒီပေါ့နော်ဇီကနေပြီးဝယ်ထားတာဆိုတော့အဲသူလေးကလည်းသူလေးကဘုဒ္ဓနာဖို့ကောင်းတယ်သူလေးကဟုတ်ဘုရိုးကကြတော့ဒီရိုက်ကူးကြီးဆိုလို့ရှိရင်နေရီမှာအမြဲတမ်းသွားရတယ်သွားတော့မိသားစုကလည်းရှိတာ3-4ယောက်ပဲရှိတာဆိုတော့ဟိုအိမ်မှာထားထားခဲ့လို့မရဘူးပေါ့နော်အဲ့လိုလာချစ်ခီးသွားတာတွေရှိတယ်လိုရိုက်ကူးကြီးတလေကုန်တစ်ခါလေးနိုင်စင်းပါတယ်ရှိရဆိုတော့အမြဲတမ်းခေါ်ရတယ်အဲ့လိုအမြဲတမ်းခေါ်ပြစ်တယ်ဘာလို့ဆိုတော့ဟိုရန်ကုန်မှာထားခဲ့စရာလူပုံမရှိတော့လေအဲ့ဒါအမြဲတမ်းကိုရိုက်ကူးကြီးသွားတိုင်းအမြဲတမ်းပါတယ်သူတို့ကသူဆိုလို့ရှိရင်အခုဆိုဘယ်တော့တောင်ဆိုးလာလဲဆိုရင် तू ကဟိုဟာပေါ့အဲ့လူပုံမှာမအိတ်တော့တာလူအမေဆိုချင်းလို့သူ့ရင်ခွင်းနဲ့ထားပြီးချော့တိတ်ရတယ်သူဆိုလူပေါ်မှာမအိတ်တယ်သူကတော့သူကသူနေတတ်တယ်ဂျိုင်းအေးစေးစေးလေးပဲနေတယ်အဲတခါလေတောင်ဟိုအဲလွန်ခဲ့တဲ့တလလောက်ကဆိုထမင်းတော်မှာခွန်ကျွေမှာစားရလေခွန်ကျွေမှာစားစားအကျင့်နေမမေကအရန်ချစ်တဲ့တော့ခါကြတော့လေမမေအကျင့်နေမဖြတ်နဲ့ဒီတိုင်းပဲထားမစားမရှိတိုင်းထားထားဆိုပြီးတော့သူတို့အကျင့်ပြန်ပြင်ပေးထားတယ်အဲနောက်ပိုင်းဆိုရင်ခွန်ကျွေမှာစားရပါတယ်ဖြစ်တော့လေအဲ့လိုမျိုးလေးအကျင့်လေးရရှိဘူကတော့လေအဲ့လိုမနှက်ဆိုလို့ရှင်ရှူတင်ဆိုအိမ်ကနေထွက်သွားပြီအဲတနေကုန်ပေါ့နော်အိမ်ကို9နာရီလောက်မှပြန်ရအောင်ခါလေးနိုင်စင်းရှိလဲအမြန်မိုးချုပ်တော့ကကြာအဲသူတို့နဲ့တော့လေလို့စော့ချိန်တွေးချိန်ကနဲတယ်အဲအဓိကအိမ်မှာတော့မမေနေခဲ့တယ်ညီမလေးရှိရဲဆိုတော့အဲသူတို့နဲ့မမေတို့နဲ့တော့ပို့ပြီးတော့ဟိုစော့ချိန်ဟိုမမေတို့ကတော့ပေါ့နော်အမြန်တော့ရင်းနှီးမှုရှိရပေါ့ဟို
သူတို့နေမကောင်းဖြစ်တဲ့အခါတို့တို့အတွက်အလိုလိုအပ်တဲ့ပစ္စည်းလေးတွေဆိုလို့ရှိရင်အဲ့လိုမျိုးသွားဝယ်တာလေးတွေပေါ့နော်အဲ့လိုလေးရောရှိအဲ့လိုတကူးတကအလိုအပြင်သွားပြီးတော့လိုစော်တာတို့အချိန်ပေးပြစ်တာတော့တိတ်မရှိဘူးအဲကိုယ်အလုံးနဲ့ကိုယ်ဆိုတော့လေအဲသူတို့တော့မအလိုမျိုးအင်ရောက်လို့ရှိရင်တော့တို့လိုနည်းနည်းစော်တာမြူတာအဲ့လောက်ပဲရှိရဲ့ဟုတ်မွေးဖို့တော့စိတ်ကူးမရှိဘူးအာဘယ်လိုလဲဆိုတော့ဒီဟိုသူတို့လေးတွေကိုလေလို့အချိန်လည်းမပေးနိုင်မှာတခြားပြုစုဂယူမဆိုင်မှုတွေမပေးနိုင်မှာဆိုလို့လေခုသူတို့နှကောင်တော့မှအာဒါဆိုသူတို့ဝေးရဝတ်စားလည်းတကလီတယောက်နေပါပဲအကုန်လုံးတခြားဟိုပေါ့နော်အမြဲတမ်းလိုလိုသူတို့ဂယူဆိုင်ရတယ်အဲသူတို့အတွက်ဒီအစားတောက်ကအစားပေါ့နော်လိုမျိုးဆိုတော့ဟိုတခြားတော့လို့ဘာမှတော့မွေးဖို့တော့အခုချိန်ပြအစီအစဉ်မရှိပါအဲသူတို့လေးတွေကလေဟိုဟိုချစ်ဖို့တော်တော်ကောင်းတယ်။ဘာလို့ဆိုတော့ဟိုဒီစကားလူစကားဆိုလာတော်တော်နားလေလို့ကိုယ်စိတ်ထဲမှာခံစားရတယ်ပေါ့နော်။အဲ့လိုမျိုးပြီးတော့သူတို့လေးရှိရလေအိမ်မလေးဟိုဟိုဘယ်လိုပြောမလဲ။ကိုယ့်ရဲ့ကလေးလေးနှစ်ယောက်လိုပဲဒီလား။အဲ့လိုမျိုးသူတို့လေးတွေကလို့ဟိုစော်တယ်။အဲသူတို့နဲ့တူနေတယ်။အဲ့လိုမျိုးသူတို့လေးတွေအတွက်အဲ့လိုမျိုးဂယူဆိုင်ဖြစ်တယ်ဆိုတော့လေအဲ့လိုမျိုးသူတို့လေးတွေရှိတာကတော့အဓိကမမေကလည်းပို့ပြောတယ်မမေဆိုလို့ရှိရင်ပေါ့အရင်ရသွားအောင်သူကလေးလိုပဲမမေဆိုအရင်ကိစ္စတစ်ချိန်လုံးအစကားတွေထိုင်ထိုင်ပြောရမမေဆိုအဲ့လိုမျိုးသူတို့လေးတွေရှိတာတော့ကိုယ်ရွတ်တော့လို့ဟိုကိုရီးယားမိသားစုလေးလိုပါပဲလို့ပရိသတ်ကြီးလဲလို့ပေါ့ဟိုဒီလိုခွေးလေးတွေချစ်တဲ့ပရိသတ်ကြီးလဲအများကြီးရှိမှာပေါ့နော်ဒါကတော့အဲ့လိုဒီလိုတလေးဆန်လေးတွေတခြားပြုစုပြီးတော့တူတူချာချာလေးဟိုပေါ့နော်ဟိုမွေးမြူစေချင်ပါတယ်လို့အဲတချို့ကြလဲဟိုမွေးပြီးတော့မဆောင်ရှောင်းနိုင်ဘူးဆိုလို့ရှင်လဲလေအဲသူတို့လေးတွေကအယံတနာဖို့ကောင်းတယ်ဘာလို့ကိုကြွေးမှစားရတယ်အဲကိုစင်မှပဲဝေးရတယ်ပေါ့နော်အဲကိုထားတဲ့အနေအမှာပဲနေရတယ်ဆိုတော့အဘိုးကတော့ဒီကိုရဲ့ဒီဒါကိုပိုင်ဝယ်ထားတဲ့ခွေးလေးတွေကိုလည်းချစ်တယ်လို့လမ်းဘေးကခွေးလေးတွေလည်းအဲ့လိုမျိုးကြုံရင်ကြုံတယ်လို့မျိုးသူတို့လမ်းဘေးကခွေးလေးတွေတော့လည်းအများအများနဲ့ဟိုကြုံရင်ကြုံတယ်လို့အလူဒါနာလေးတွေပြုတ်ပြပါတယ်